Hello ဒီနေ့တော့အိမ်မှာရှိရဲ့ကြက်သားနဲ့ kimchi ကိုသုံးပြီး kimchi ထမင်းကြော်လေးကြော်စားဖြစ်ပါတယ်။လုပ်ရတာလည်းမခက်ပဲအချိန်တူတူနဲ့ပြင်ဆင်လို့ရတဲ့ menu လေးဖြစ်လို့အလုပ်များတဲ့နေ့တွေမှာအဆင်ပြေပါတယ်။ကဲဒါဆိုရင်အတူတူလုပ်ကြည့်ရအောင်နော်။အရင်ဆုံးကြက်ဥလေးကိုအရင်ကြော်ထားလိုက်ပါတယ်။စားလေးလေးနည်းနည်းဖြူထည့်လိုက်ပါတယ်။ပြီးရင်ကြက်တံဖြူကိုတပြားရိုက်ပြီးပပလေးထိထားပါမယ်။ kimchi ကိုလည်းအနီတော့အရွယ်ထားလေးလှိထားပေးလိုက်ပါတယ်။ပြီးရင်တော့ကြက်သားကိုလည်းပပလေးလှိထားပေးလိုက်ပါတယ်။ပြီးရင်ကြော်မဲ့ဦးတွေကိုစီထည့်ပြီးကြက်သွန်ပြူလေးတွေကိုမှုေးလာပြီးအယောင်နည်းနည်းရဲလာသည့်အထိကြော်ပေးလိုက်ပါတယ်ပြီးရင်ကြက်သားထည့်ပြီးကြက်သွားသည့်အထိကြော်ပေးလိုက်ပါတယ်ကြက်သားကြက်လာပြီးဆိုရင်တော့ kimchi ထည့်ပြီးဆက်ကြော်ပေးလိုက်ပါတယ်ဆက်ဆက်လေးလဲစားကြလို့အယောင်တင်လေးနဲ့ kimchi အရေးလေးတွေလည်းထည့်ပေးလိုက်ပါတယ်ပြီးရင်တော့အားလုံးကိုနှံ့နေအောင်တိချမွေးပေးလိုက်ပါတယ်ပြီးရင်ထမင်းပြူလေးထည့်မယ်အရသာအတွက်ပဲငံပြားရီအကြီးပဲငံပြားရီအနောက်နဲ့ကြက်သားမုတ်တို့ကိုထည့်ပေးလိုက်ပါတယ်အားလုံးကိုနှံ့သွားအောင်တေချာလေးမှွေပြီးနောက်ဆုံးမှနှမ်းစီလေးထည့်ကထပ်ကြော်ပေးလိုက်ပါတယ်ဒါဆိုရင်တော့ဒီနေ့ရဲ့ကြက်သားကင်ချီထမင်းကြော်လေးပြီးသွားပါပြီအပေါ်ကနေကြက်ဥလေးအုပ်ရင်းကြီးလေးဖြူပြီးနှမ်းလေးဖြူလိုက်ရင်တော့အရသာရှိရှိနဲ့သုံးဆောင်လို့ရပါပြီဗီဒီယိုကိုဆုံးဖြတ်ကြည့်ပေးသူအားလုံးကိုကျေးဇူးပါနောက်ထပ်လွယ်ကူပြီးအရသာရှိတဲ့ recipe လေးတွေနဲ့ပြန်လာခဲ့ပါမယ်နော်